Hello everyone ဒီနေ့ကတော့တတကျောင်းကပြီးပြီဆိုတော့ဟောဖို့သွားစားပါတယ်။ညီမလေးလည်းစားပါတယ်။မုတ်တော့ CD Mart ကနေဝယ်လာပါတယ်။တတလည်းဟောဖို့စားပါတယ်။တတလည်းရင်နွေးစုဖို့တော်တော်စောင့်နေရပါတော့။တော်တော်လေးကြာတယ်စုဖို့။ညီမလေးလည်းတတမုတ်ကိုလိုက်ယူခြင်းလို့တတစောင့်နေရပါတော့။အိမ်မှာတတတို့လည်းပြောခဲ့ပါတယ်ဒီနေ့ကတတတို့အကြောင်းတော့ဆုံးနေဆိုတော့တတတို့စာမေးပွဲတွေလည်းအားလုံးပြီးသွားပြီပေါ့နော်တတတို့လည်းဒီနေ့ဖူးဖူးဟောဖို့သွားစားကြတာတတလည်းဖူးဖူးဟောဖို့တော်တော်ကြိုက်တယ်ပြောမယ်ဆိုရင်တော့နော်အခုတော့အသားလုံးတွေထည့်ပါပြီအဲ့ဒီအသားလုံးတွေကိုတတကြိုက်တာခောက်ဆွဲရောပဲခောက်ဆွဲထည့်ပါပြီအဲ့မှာနောက်တစ်ခါတော်တော်ပြန်ပြီးတော့စောင့်ရတယ်9မိနစ်လောက်စောင့်ရတယ်ဒါမှလည်းကြာတယ်ဒီလေးစုကစောတတာ